မင်္ဂလာပါသားတို့သမီးတို့ရေဒီနေ့သင်ကြားရမယ့်သင်ခန်းစာလေးကတော့ပထမအတန်းအနုပညာပကြီးရဲ့အခန်းလေးသင်ခန်းစာလေးရှင်ဖြင့်နှစ်သက်သောပုံစံများဖန်တီးပြုလုပ်ခြင်းဆိုတဲ့သင်ခန်းစာလေးရဲ့စာသင်ချိန်1ပဲဖြစ်ပါတယ်အခုစာသင်ချိန်1မှာလိုအပ်တဲ့ပစ္စည်းတွေကတော့ကတ်တူဇက်ကူရှင်စာဓာတ်တွေပဲဖြစ်ပါတယ်စာသင်ချိန်1မှာလေ့လာရမှာကတော့ရှင်ဖြင့်အခြေခံပုံစံအမျိုးမျိုးပြုလုပ်ခြင်းပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှင်ရှင်နဲ့ဖန်တီးပြုလုပ်ထားတဲ့အခြေခံပုံစံနမူနာလက်ရာလေးတွေကိုလေ့လာကြည့်ကြရအောင်။ဒါလေးကတော့အဝိုင်းပုံအလုံးလေးပါ။ဒါလေးကတော့လေးတော့ပုံအတုံးလေးဖြစ်ပါတယ်။ဒါလေးကတော့တရိကံပုံစံတူးချွန်လေးဖြစ်ပါတယ်။ဒါလေးကတော့တုတ်ချောင်းပုံစံလေးနဲ့တူပြီးဒူးလုံးရှိစီလင်ဒါလို့ခေါ်ပါတယ်။ကဲဘယ်လိုပြုလုပ်ဖန်တီးမလဲဆိုတာကိုတော့နမူနာဗီဒီယိုလေးမှာအတူတူဆက်ပြီးတော့လေ့လာကြည့်ကြရအောင်။ကဲဗီဒီယိုလေးကိုကြည့်ပြီးတော့နားလည်သွားပြီဆိုရင်ကိုယ်တိုင်းပြုလုပ်ဖန်တီးကြပါကဲအားလုံးပြီးသွားပြီဆိုရင်တော့လက်ကိုစပြနဲ့စနေတကြားတေချာပုတ်တိုက်စေရပါမယ်ပြီးရင်တော့အမိုက်လေးတွေကိုအမိုက်ပုံနဲ့တေချာစနေတကြားဆုံးပြေရပါမယ်ကဲအခုစာသင်ချိန်တက်မှာတော့ဒီလောက်ပါပဲနောက်လာမယ့်စာသင်ချိန်နှစ်မှာဘာတွေပြုလုပ်ရမလဲဆိုတာကိုအတူတူဆက်ပြီးတော့လေ့လာကြည့်ပါမယ်အားလုံးကိုကျေးဇူးများကြပါတယ်ဘိုင်းဘိုင်း